ဘုရားလည်းဟောပြီးဝိုင်းအမြပြီးတော့เนาะမှန်ပါဘုရားအေးလုံးမချင်ဒါကဘာလုပ်တာတော့မှချင်မသိနေဘူးဟာကျန်ရှင်ကျန်နိုင်နေတယ်လို့ညှို့ခိုင်းမလို့ဟာဩသွားအောင်ပြောအာဒီမှာတော့တိလေးတွေတော့ကြီးတော့မှာပဲ။ကဲကဲခါနိုင်ကြောင်းခါနိုင်ကြီးနေတော့တဲ့။ခါနာရှိရင်ပါရှိတယ်။ကျွေးရှိပါရဲ့။ကျွေးရှိပါရဲ့။မှန်ပါ။ဒါကဘလို့တော့အကျွေးရှိရမှာတော့ခါနာရှိရင်ဒုက္ခရှိတာငါတော်အကျွေးရှိတယ်ဟာ။ငါတော်အကျွေးရှိတယ်ဟာ။ဘိုးဘိုးကဘာကျွေးနေလဲ။နှလုံးကျွေးနေပါတခါရ။ဟော။ပြီးတော့ဘိုးဘိုးဒီနှလုံးကနန်းတောင်းလို့ဒီတိုင်းတော့တပြီးတော့လေ။ဘိုးဘိုးဒီနှလုံးကနန်းတောင်းရဲ့ကျွေးတယ်ပါရဲ့။နေရှာဒုက္ခအနတ္တလူဘဝရောက်တကတော့ဘာရကြဥမာပြီးရပါလေဗျာဥမာပြီးရပါလေဗျာဘာလာထားလိုက်တော့